အားလုံးပဲမင်္ဂလာပါ UK Match Day ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေဒီကနေ့ရဲ့နောက်ဆုံးရအားကစားသတင်းတွေကိုကြည့်ရမယ်ဆိုရင်တော့ Manchester City အသင်းကလာမယ့်ဆောင်းရာသီကာလမှာဘာဆိုနာရဲ့တိုက်စစ်မှုမက်ဆီကိုစတင် pre-contract ရဖို့စပြီးကြိုးပမ်းလာပြီးဆောင်းရာသီရောက်ဖို့က2လလောက်ပဲလိုတော့တဲ့အချိန် Man City တွေနဲ့2021ခုနှစ်ရာသီကုန်မှာစာချုပ်သက်တမ်းကုန်ဆုံးမဲ့မက်ဆီကိုအရခေါ်ယူဖို့ကြိုးပမ်းနေတာပါ City ဘက်က33နှစ်ရွယ်ရှိတဲ့ဒီအာဂျင်တီးနားတိုက်စစ်မှုကိုတော့သူတို့အနေနဲ့လောက်ခလာစာတစ်နှစ်ကိုယူရိုတန်း100အပါဝင်9နှစ်စာချုပ်ချုပ်ဆိုမဲ့ Manchester City မှာ3နှစ် Major League Club ဖြစ်တဲ့ City ပဲပိုင်းနဲ့ New York City Club အသင်းမှာ2နှစ်ခေါ်ယူသွားဖို့ပြင်ဆင်ထားတာပါ Man City ရဲ့အသင်းတာဝန်ရှိသူတွေပိုင်ရှင်တွေကမက်ဆီကိုသူတို့တောင်းဆိုထားတဲ့လောက်ခလာစာကိုပေးချေသွားမှာဖြစ်သလိုလက်မှတ်ထိုးချေအပါဝင်စုစုပေါင်းမက်ဆီအတွက်ကိုယူရိုတန်း900အထိအသုံးပြုသွားမယ်လို့ဆိုပါတယ်တစ်ချိန်တည်းမှာပဲ Man City ဟာနီးပြဖတ်ဂွာဒီယိုလာကိုလည်းတက်တန်းတိုးဖို့လုပ်နေတယ်ဘာကြောင့်လဲဆိုတော့ Man City ကိုယ်တိုင်ကသူ့ကိုခေါ်မယ်ဆိုရင်သူတောင်းဆိုထားတဲ့အချက်တွေကဒီစာဂျူအကွဲတို့နဲ့ဖတ်ဂွာဒီယိုလာစာချုပ်တက်တန်းတိုးရမယ်ဆက်ရှိရမယ်ဆိုတဲ့အချက်ကြောင့်လက်ရှိနေထားရ2021မှာပဲစာချုပ်တက်တန်းကုန်ဆုံးတော့မဲ့သူဟာမန်စီးတီးနဲ့နောက်ထပ်ကာလရှည်ကြာတက်တန်းတိုးပြီးတော့မက်ဆီနဲ့တကြော့ပြန်လဲတွေးဖို့နီးစပ်နေပြီဖြစ်ပါတယ်မန်စီးတီးဟာလွေယာဒီမှာဒီကစားမအင်အားအများကြီးခေါ်ယူခဲ့ခြင်းမရှိပေမဲ့တောင်မန်နဲ့ကွင်းလယ်ပိုင်းကိုအားဖြည့်ခြင်းတဲ့အတွက်လက်ရှိမှာဥရောပထိပ်တန်းကလပ်တွေပရီးမီးယားလိဂ်ကလပ်တွေအားလုံးလိုချင်နေတဲ့ Aston Villa အသင်းရဲ့အသင်းကောင်းဆောင်ကွင်းလယ်ကစားမ Jack Grealish ကိုခေါ်ခြင်းနဲ့ Grealish က25နှစ်ရှိပြီး Manchester United အပါအဝင်ထိပ်တန်းကလပ်တွေအားလုံးကလိုချင်နေတာပါဆိုတော့ Man City အနေနဲ့အရခေါ်ယူဖို့ကြိုးပမ်းနေလို့ဒီ Villa တောင်းဆိုမဲ့ပေါင်တန်း80ကိုလည်းပေးသွားမယ်လို့ဆိုပါတယ် Man City က Jack Grealish အပြင် Aston Villa ရဲ့ကွင်းလယ်ကစားမ Douglas Luiz ကိုပြန်ခေါ်ဖို့လုပ်နေ22နှစ်ရှိတဲ့ Brazil ကွင်းလယ်ကစားမကို Man City အနေနဲ့25တန်းပေးရင်ပြန်ခေါ်လို့ရတယ်ဆိုတဲ့စာချုပ်ကိုထည့်သွင်းထားတယ် Aston Villa ရဲ့အဓိကကစားမ2ယောက်ဖြစ်တဲ့ Grealish နဲ့ Douglas Luiz တို့2ယောက်ကိုသူ့ရဲ့အသင်းသက်မှာအားဖြည့်ဖို့ပြင်ဆင်ကြပါနောက်တစ်ခုကတော့နာမည်ကျော် IS အသင်းရဲ့ Netherlands လက်ဝဲစင်ကစားမဟောင်းပြကြတဲ့ Mars Overmars နဲ့ Edwin van der Sar တို့2ယောက်ကIS ကနေထွက်ခွာပြီးတော့နောက်ထပ် challenge အသစ်တွေကိုပြုလုပ်ဖို့ပြင်ဆင်နေပါတယ်ဒီ Van der Sar နဲ့ Overmars တို့2ယောက်ကိုလက်ရှိနေထားရဘယ်အသင်းကိုပြောင်းမလဲဆိုတာတော့အခုလောလောဆယ်မှာသတင်းတွေမထွက်ပေမဲ့ Premier League က Manchester United ဖြစ်နိုင်ပွဲရှိတယ်လို့ဆိုပါတယ်လက်ရှိနေထားရ Overmars ကအားကစားဒရိုက်တာဖြစ်ဆောင်ရွက်နေပြီး Van der Sar ကလည်း Manchester United မှာတကြော့ပြန်လဲတာဝန်ထမ်းဆောင်မှာဖြစ်လို့ဒီကစားမ2ယောက်စလုံးကUnited ကိုပြောင်းရွှေ့ပွဲရှိတယ်ဆိုပြီးတော့ဖော်ပြထားပါတယ်။ဒီခါ Manchester United အသင်းကလည်းလူငယ်ကစားမလေး Mason Greenwood ရဲ့စီကံပိုင်းဆိုင်ရာမလိုက်မှုတွေအတွက်ကိုစိုးရင်လည်းရှိနေ။အဓိကက United မှာအရင်တုန်းကလူငယ်ကစားမတစ်ယောက်ရှိတယ် Morrison ဆိုတာတကယ့်ကို quality player Manchester Academy မှာအရန်ကို rate လုပ်ချင်းခံရပြီးတော့အနာဂတ်မှာအကောင်းဆုံးဘောလုံးမတစ်ယောက်ဖြစ်လာနိုင်ပွဲရှိတယ်ဆိုပြီးတော့ခန့်မှန်းထားခဲ့ရသူလည်းဖြစ်ပါတယ်။ဒါပေမဲ့ကစားမဘွားမှာစီကံပိုင်းဆိုင်ရာမလိုက်နာမှုတွေနဲ့အမှားတွေအများကြီးကျူးလွန်ခဲ့တဲ့အခါမှာဒီကစားမကအသက်ငယ်သေးပေမဲ့လည်းလက်ရှိမှာလုံးဝကိုခြေစွမ်းပျောက်ဆုံးပြီးတော့ဥရောပအောက်တန်းလိတွေမှာကန်နေရတယ်ဒီအတွက်ကြောင့် Mason Greenwood အနေနဲ့ Morrison လိုမဖြစ်ဘူးကလပ်အသင်းဘက်ကလုံးဝသတိပေးထားတယ်နောက်တစ်ခုကတော့အင်္ဂလန်လက်ဝဲစင်အသင်းရဲ့နီးပြ Gareth Southgate ကကိုဗစ်ရောဂါကူးစက်ခံခဲ့ရတယ်ဆိုပြီးတော့ဖော်ပြထားတယ်အင်္ဂလန်လက်ဝဲစင်အသင်းရဲ့နီးပြ Southgate ကိုယ်တိုင်ကိုဗစ်ကူးစက်ခံရတယ်ဆိုတဲ့အကြောင်းကိုမီဒီယာတွေကိုထုတ်ဖော်ပြောကြားထားခြင်းမရှိပေမဲ့သူကိုယ်တိုင်10ရက်လောက်ထိကူးစက်ခံရတဲ့ symptom တွေပြခဲ့တယ်အဲ့အတွက်ကြောင့် positive လည်းဖြစ်ခဲ့တယ်ဆိုပြီးဖော်ပြတာကိုအင်္ဂလန်ဘောလုံးဖွဲ့ချုပ် FA ကထိန်ချန်ထားပြီးလျှို့ဝှက်ထားတယ်ဒါကို The Sun နဲ့ Britain Daily Mirror သတင်းစာတွေကဖော်ပြထားပြီးတော့လက်ဝဲစင်နီးပြ Southgate ဒီလိုဖြစ်ခဲ့တယ်ဆိုတဲ့အကြောင်းပြောထားတာပါနောက်တစ်ခုကဘာဆိုနာအသင်းကတော့ဒုတိယရာပြီးခွဲစိတ်ကူတာမှုခံယူပြီးတော့အနားယူနေရတဲ့လူငယ်ကစားမလေး Ansu Fati ကိုစာချုပ်တိချုပ်ဆိုဖို့လုပ်နေပြီး Ansu Fati ကလက်ရှိမှာ agent ပြောင်းထားပြီးတော့ Jorge Mendes နဲ့လက်တွဲထားတယ်ဆိုတော့စာချုပ်တိရသူ့ကိုလောက်ခလာစာတိုးမြင့်ရရှိရေးအခွင့်အရေးအများကြီးရဖို့အတွက်ဘာဆိုနာနဲ့ဆွေးနွေးမှုပြုလုပ်နေတယ်ဆိုပြီးတော့သတင်းတွေထွက်နေလို့ဘာဆိုနာအသင်းကလည်း2021ခုနှစ်မှာစာချုပ်တက်တန်းကုန်ဆုံးတော့မဲ့ဒီလူငယ်စားမလေးကိုကာလာရှည်တက်တန်းတိုးဖို့လုပ်နေပါတယ်နောက် Crystal Palace အသင်းကတော့ Chelsea ရဲ့နောက်ခံလူ Marcos Alonso ကိုခေါ်ခြင်းနဲ့ Crystal Palace အနေနဲ့လက်ရှိမှာဘယ်နောက်ခံလူ Van der Hoek ရှိပေမဲ့ Chelsea အသင်းက29နှစ်ရွယ်ရှိတဲ့နောက်ခံလူကိုရောင်းထုတ်ဖို့ပြင်ဆင်နေတဲ့အတွက်အရခေါ်ယူဖို့ကြိုးပမ်းနေတာပါ Chelsea ကိုယ်တိုင်ကလည်းသူ့ကိုရောင်းခြင်းနဲ့ Marcos Alonso ကိုယ်တိုင်ကလည်းပုံမှန်ကစားခွင့်ရမယ့်အသင်းတစ်သင်းကိုပြောင်းရွှေ့ခြင်းပြီး Spain လက်ရွေးစင်အသင်းမှာပေါင်ခွင့်ရဖို့မျှော်လင့်နေစေဖြစ်တယ်လို့ဆိုပါတယ်ဒါက Chelsea အသင်းရဲ့ပြင်သစ်တိုက်စစ်မှု Olivier Giroud ကိုတော့ပြင်သစ်လက်ရွေးစင်အသင်းရဲ့နီးပြ Didier Deschamps ကဘာပြောလဲဆိုတော့သူ့အနေနဲ့ယူရို2020မှာပေါင်ခွင့်ရဖို့ဆိုရင် Chelsea မှာကစားခွင့်ရဖို့လိုအပ်တယ်လို့သတိပေးထားတယ်တကယ်လို့များ
Chelsea မှာသူ့အနေနဲ့ကစားခွင့်မရဘူးဆိုရင်တင်းကနေထွက်ခွာရမယ်ဆိုပြီးပြောထားတယ်။ဘာကြောင့်လဲဆိုတော့ Euro 2020ပြိုင်ပွဲကိုလာမယ့်2021ခုနှစ်ဇွန်လမှာကျင်းပမှာဖြစ်ပြီးတော့ပြင်သစ်ကပေါ်တူဂီရဲ့ဂျာမနီတို့နဲ့အုပ်စုချက်အတွင်းမှာသူတို့ရဲ့တိုက်စစ်မှုတွေသူတို့ရဲ့ကစားသမားတွေကိုပုံမှန်ပွဲထွက်ခွင့်ရဖို့ကိုသတိပေးထားပြီးတော့လက်ရွေးစင်အသင်းအတွက်အများကြီးအဖက်ဖြစ်အောင်လို့သူဘက်ကကြိုးပြီးသတိပေးထားတာပါ။ဘာဆိုနာအသင်းကတော့ Chelsea ရဲ့နောက်ခံလူရူဒီဂါကိုခေါ်ခြင်းနဲ့26နှစ်ရွယ်ရှိတဲ့ဂျာမန်လက်ရွေးစင်နောက်ခံလူကလက်ရှိယာဂန်ဂလိုရဲ့အသင်းမှာ first choice defender ပြည့်ရှိတယ်ဒါပေမဲ့လမ်ပတ်ရဲ့အသင်းမှာတော့ Thiago Silva နဲ့ Zuma ရဲ့နောက်မှာပဲရှိတယ်။ဘာဆိုနာအသင်းကနောက်ခံလူတွေကိုအားဖြည့်ခြင်းပြီး Samuel Umtiti ကိုလည်းထုတ်ချင်တယ်ဆိုတော့အဲ့နေရာမှာအစားထိုးဖို့ Rudiger လို့ဒီအတွေ့အကြုံရှိတဲ့ကစားမတစ်ယောက်ကိုလိုချင်တယ်အထူးဖြင့်ရေရှည်မှာ Jared PK ရဲ့နေရာမှာအစားထိုးချင်တာလည်းဖြစ်ပါတယ်။နောက် Tottenham Hotspur ကတော့ပြီးခဲ့တဲ့ရာသီတုန်းကခေါ်ထားတဲ့ Gelson Fernandes ဆိုတဲ့လူငယ်ကစားမလေးရှိတယ်ဗျ။ Gelson Fernandes ကိုဒီနေ့စောက်ရသည်မှာ Jose Mourinho နဲ့အပီးသက်ခေါ်ယူတော့မှာမဟုတ်ဘဲနဲ့သူ့ကိုထွက်ခွာခွင့်ပေးတော့မယ်လို့ဆိုထားတယ်။22နှစ်အရွယ်ရှိတဲ့ပေါ်တူဂီလူငယ်ကစားမလေးကဘန်ဖီကာကိုပြန်သွားရပွဲရှိပြီးတော့စာချုပ်တန်းကယာဒီကုံမှာအပီးသက်ခေါ်ယူခွင့်ပါဝင်ခဲ့ပေမဲ့ Mourinho ကသူ့ကိုပြန်လဲပို့တော့မယ်ဆိုတဲ့အကြောင်းတွေကိုဖော်ပြထားတာပါ။ Tottenham Hotspur အနေနဲ့ Christian Eriksen ရဲ့သတင်းတွေတက်နေသလိုသူတို့အနေနဲ့လီဗာပူးကစိတ်ဝင်စားနေတဲ့ဒါဗစ်ဆင်ဆန်ချက်ကိုရောင်းချသွားမှာမဟုတ်ဘူးဆိုပြီးတော့တုံ့ပြန်ထားတယ်။ဒါဗစ်ဆင်ဆန်ချက်ကမော်ရီညိုရဲ့အဓိက plan ထဲမှာပါဝင်တဲ့ခံစားမှုဖြစ်တဲ့အတွက်ကြောင့်ဘယ်သူကိုမှရောင်းချမှာမဟုတ်ဘူးလို့ဆိုပါတယ်။နောက်တစ်ခုကတော့ Manchester City ရဲ့နောက်ခံလူ Eric Garcia ကိုဘာဆိုနာဘက်ကစပြီးတော့ကမ်းလှမ်းလာတယ်။ City ဘက်ကနွေရာသီတုန်းကယူရိုတန်း30တိတောင်းဆိုထားတယ်။19နှစ်ရွယ်ရှိတဲ့ Spain နောက်ခံလူကရာသီကုန်မှာစာချုပ်တက်တန်းကုန်ဆုံးတော့မယ်။ဆိုတော့အခုဇန်နဝါရီကာလမှာကြိုက်တဲ့အသင်းကိုသဘောတူညီမှုရနိုင်တဲ့အတွက် Manchester City ကတောင်းဆိုထားတဲ့အရင်30ကိုရှော့ပေးပြီးတော့15တန်းရရင်ရောင်းမယ်ဆိုပြီးပြောထားတယ်ဆိုတော့ဘာဆိုနာဘက်ကတော့လူချင်နေတာပါအာဆနယ်သင်းရဲ့နောက်ခံလူ Stroke Jam Mustafi ကိုအားတင်ပွဲဘာဆိုနာသင်းကခေါ်ခြင်းတယ်အာဆနယ်မှာယာဒီကုံမှာစာချုပ်တက်တန်းကုန်ဆုံးမဲ့ Mustafi ကိုအာဆနယ်သင်းရှိကနေဘာဆိုနာဘက်ကစိတ်ဝင်စားတယ်ဆိုပြီးတော့မာကာနဲ့ကက်တလန်မီဒီယာအချို့မှာဖော်ပြထားတယ်ဘာဆိုနာသင်းကကျွန်တော်တို့သိထားတာကခံစစ်မှုလုံးကိုလိုအပ်နေတဲ့အချိန်မှာ Mustafi အပါဝင်ခုန Rudiger ရောခံစစ်မှုတွေအားလုံးကိုလိုက်နေတယ်အဓိကသူတို့ငွေမသုံးနိုင်တဲ့အတွက်ကြောင့်ဈေးတက်တာနဲ့ရနိုင်မဲ့ကစားမတွေကိုလိုက်နေတာပါအာဆနယ်ရဲ့ကွင်းလေကစားမသောမတ်ပါတီကဟိုတနေ့ကအက်စတိုမီလာနဲ့ကစားခဲ့တဲ့ပွဲမှာဒဏ်ရာရသွားခဲ့တယ်အဲ့ပွဲမှာပထမပိုင်းကစားပြီးဒဏ်ရာရသွားတဲ့သူဟာဂါနာလေဝေးစင်အသင်းရဲ့ပွဲစဉ်တွေကိုလွဲချော်ထားတယ်ဆိုတော့လက်ရှိနေထားရဒီသောမတ်ပါတီရဲ့ဒဏ်ရာဟာအရန်ကြီးပြင်းထန်မှုမရှိဘူးဆိုပြီးတော့ကလပ်အသင်းဘက်ကထုတ်ပြန်ကြေညာထားတဲ့အတွက်ဒီတစ်ပတ်ကစားမဲ့ပရီးမီးယားလိပွဲစဉ် Leeds United ကိုအဝေးကွင်းသွားကန်ရမယ့်ပွဲမှာပါဝင်ဖို့ရှိတယ်ဆိုပြီးတော့ Daily Express သတင်းစာမှာတော့ဖော်ပြထားပါတယ်တခါလီဗာပူးအသင်းကတော့အိုလံပီယာကောရဲ့နောက်ခံလူ Ruben Semedo ပေါ့ဒီကစားမကို target ထားတဲ့အထက်မှာပါတယ်ဗျလီဗာပူးလိုချင်တဲ့ခံစားမှုက9ရောက်လောက်ရှိတဲ့အထက်မှာပေါ်တူဂီနောက်ခံလူဖြစ်တဲ့ Semedo ကို18တန်းလောက်နဲ့ခေါ်ကျင်တယ်ဗျဆန်နာဘက်ကောင်းကစားပြီးတော့ခြေစွမ်းပြနေတဲ့အိုလံပီယာကောကစားမကိုလီဗာပူးဘက်ကလိုချင်နေပြီးတော့ကန့်လန့်မှုပြုလုပ်ထားတယ်လို့ Greek media တွေမှာဖော်ပြထားတယ်လီဗာပူးအတွက်ဒဏ်ရာပြဿနာတွေကအရန်ကိုထိုးနှံနေတဲ့အချိန်နောက်ထပ်စိတ်ပျက်စရာအခြေအနေတွေရင်ဆိုင်နေရတယ်အဲ့ဒါကဟိုတနေ့က Trent Alexander-Arnold ကပြီးခဲ့တဲ့တစ်ပတ်ကဒဏ်ရာရသွားတယ်ဂျိုကိုမက်လည်းလေရွေးစင်အသင်းနဲ့ဒဏ်ရာရတဲ့အချိန် Salas ကကိုဗစ်ဖြစ်နေတဲ့အချိန်မှာအခုနောက်ဆုံးသတင်းဆိုးအနေနဲ့ Andy Robertson က Scotland လေရွေးစင်အသင်းကကစားခဲ့တဲ့ Nation League ပွဲမှာဒဏ်ရာအသေးစားရခဲ့တယ်ဆိုပြီးဖော်ပြထားတယ်လက်ရှိနေထားရဘလောက်တိုင်းတာအထိနားရမယ်ဘလောက်ထိဆိုးဝါးတယ်ဆိုတော့မသိသေးဘူးလီဗာပူးဘက်ကတော့အရန်ကြီးဆိုးဝါးမှုမရှိဘူးလို့မျှော်လင့်ထားလို့လီဗာပူးရဲ့ Premier League ပွဲကိုပါကြန့်ခိုင်မှုပြည့်မပြည့်ကိုပဲစောင့်ကြည့်နေရတယ်လို့ဆိုတယ်တခါ Everton အသင်းကလည်း Dominic Calvert-Lewin တူတဲ့ကိုအားကိုးနေရတဲ့တိုက်စစ်ပိုင်းအတွက်နာပိုလီကထွက်ခွာတော့မဲ့မီလစ်ကိုခေါ်ခြင်းနဲ့မီလစ်က Carlo Ancelotti အောက်လက်အောက်မှာခြေစွမ်းပြကစားနိုင်ခဲ့ပေမဲ့အခုလက်ရှိဂက်ဒူဆိုလက်ထက်မှာနေရာမရပဲယာဒီကုံမှာအသင်းကထွက်တော့မယ်မီလစ်ကိုဒီ Everton က15တန်းလောက်နဲ့အရခေါ်ယူဖို့ကြိုးပမ်းနေတယ်ဆိုတဲ့အကြောင်းကို Italy media ဖြစ်တဲ့ La Gazzetta dello Sport နဲ့ Mondo Deportivo သတင်းစာတွေမှာဖော်ပြထားတာပါနောက် Juventus အသင်းကလည်းသူတို့ရဲ့ကွင်းလေတိုက်စစ်မှုဖြစ်တဲ့ Paulo Dybala ကိုစာချုပ်တိချုပ်ဆိုဖို့ခတ်နေတယ် Dybala ကိုတိုင်က2020မှာစာချုပ်တက်တန်းကုန်မယ်ဒါပေမဲ့ Dybala က Andre Pirlo ကသူ့ကိုမသုံးတဲ့အတွက်သူ့ရဲ့အနာဂတ်ကိုစဉ်းစားနေတဲ့အကြောင်းကိုသူပြောထားပြီးတော့စာချုပ်တိချုပ်ဆိုဖို့ Juventus က struggle ဖြစ်နေတယ်လို့ဆိုပါတယ် Juventus ကလက်ရှိမှာတော့ Real Madrid ရဲ့နောက်ခံလူ Sergio Ramos ရဲ့အခြေအနေကိုစောင့်ကြည့်နေတယ်တနေ့လာနေမှာပဲ Real Madrid ဥက္ကဋ္ဌက Ramos ရဲ့ contract ကိုအတီလင်းကြေညာမယ်တကယ်လို့များ Real ဘက်ကဆုံးဖြတ်ချက်များပြောင်းခဲ့ရင်သူတို့အနေနဲ့ Ramos ကိုအရခေါ်ယူဖို့ကြိုးပမ်းနေလို့ Paris Saint-Germain ကလည်း Sergio Ramos ကို
ကျိုးပန်းနေတယ်ဆိုတဲ့အကြောင်းဖော်ပြထားပါတယ်လက်ရှိမှာတော့ BSG ရဲ့ PR တွေများနေတဲ့နီးပြ Thomas Tuchel အနေနဲ့ရာသီကုန်မှာထုတ်ပယ်ခံရပွဲရှိတယ်လို့ဖော်ပြထားတယ်ဒါပေမဲ့ Leonardo ဆိုတဲ့အားကစားဒါရိုက်တာနဲ့ Thomas Tuchel တို့ကအခုလောဆယ်မှာတော့ဒီအကြောင်းတွေကိုမပြောထားပေမဲ့တကယ်လို့များချန်ပီယံလိပြိုင်ပွဲရဲ့အုပ်စုစစ်မှကသာထွက်ခဲ့ရင်တော့သူ့အနေနဲ့ယာရုကနှုတ်ထွက်သွားရပွဲရှိပါတယ်ဒီ Formula 1ပြိုင်ပွဲဘက်ကိုကြည့်ရင်တော့နမေကျော် Mercedes က Formula 1ကားမောင်းသမား Lewis Hamilton ကဒီ Formula 1သမိုင်းမှာ9ကြိမ်ချန်ပီယံဖြစ်လာခဲ့ပါပြီကမ္ဘာချန်ပီယံဆုကို Michael Schumacher တင်ထားတဲ့6ကြိမ်ကိုကျော်ပြီး9ကြိမ်မြောက်ချန်ပီယံဖြစ်ခဲ့တာပါတူရကီ Grand Prix မှာသူဘိုးဆွဲခဲ့တဲ့အတွက်ကြောင့်သူ့အနေနဲ့ရမှတ်ပေါင်း390ထိရပြီးဒီနေ့ရာသီအတွက်မှာလည်းသူ10ပွဲထိဘိုးဆွဲနိုင်ခဲ့တာပါကျင်းပခဲ့တဲ့ Formula 1ပြိုင်ပွဲ73ကြိမ်ပေါ့ဒီနေ့အတွက်မှာပဲအခု73ပွဲရှိပြီ Lewis Hamilton က10ပွဲဘိုးဆွဲထားပြီးတော့သူ့ရဲ့ Mercedes အသင်းပေါ် Valtteri Bottas က2ကြိမ် Red Bull ရဲ့ Max Verstappen ကတစ်ကြိမ်ဘိုးဆွဲထားတယ်တူရကီ Grand Prix မှာတော့ Lewis Hamilton က Perez နဲ့ Sebastian Vettel တို့ကိုကြောပြီးချန်ပီယံဖြစ်ခဲ့တာပါ Lewis Hamilton အတွက်တော့2008မှာ Formula 1မှာချန်ပီယံဖြစ်ပြီးတဲ့နောက်ပိုင်း Mercedes မှာဇက်တိုက်အောင်မြင်မှုတွေနဲ့တူနောက်ထပ်ကမ္ဘာချန်ပီယံဆုကိုရရှိခဲ့သလိုသူ့အနေနဲ့ Formula 1သမိုင်းတစ်ချောင်းမှာ9ကြိမ်နဲ့အများဆုံးချန်ပီယံဖြစ်လာခဲ့တာပါဒါတွေကတော့စိတ်ဝင်စားစရာနောက်ဆုံးရအားကစားသတင်းတွေကိုတင်ဆက်ပေးတာပါခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ကြတဲ့ကြည့်ရှင်တော့ UK Match Day ရဲ့ Facebook နဲ့ YouTube Channel ကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲဆုံးသက်ပါစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ